ချစ်ခင်ရပါတော့မိတ်ဆွေများအားလုံးကိုမင်္ဂလာပါလို့ကျွန်တော်ဖုန်းမြတ်ထင်မှနှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာကျွန်တော်ဆရာကြီးဒီကုန်းရွှေများဤဤကြည့်ဘရင်မာယာရှင်ဆိုတဲ့ဝိတ္ထုစာအုပ်ကိုအပိုင်း9နေဖြင့်ဆက်လက်ဖတ်ပြတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူလိုက်ပါခန်းစားနားဆင်ကြည့်တော်မူကြပါခင်ဗျာခန်းလီနောက်တနေ့၌ကျွန်ုပ်အားနက္ခတ်ဆရာပြင်ဆက်လက်ဆရာများဤအချုပ်အခြားနန်းတွင်နက္ခတ်ဆရာကြီးအဖြစ်ခံထား၏ရိုးရိုးလစာနှင့်အပိုလစာလည်းမနှဲလှပေနန်းတော်တွင်၌ကျွန်ုပ်အတွက်အခန်းများတည်တံ့ပေးထား၏ဤအချိန်၌ဂလီယိုပါထရာ၏စိတ်သည်နိုင်ငံရေးအတွက်ရှုပ်ထွေးလျက်ရှိ၏ရောမအာဏာပိုင်များ၏တိုက်ပွဲတွင်မြည်သူမြည်ဝါနိုင်မည်ကိုမသိသေးကတကြောင်နိုင်ရာဘက်သို့ပါလိုသည်ကတကြောင်မဝေခွဲနိုင်အောင်ရှိရာနက္ခတ်တရားအလိုနှင့်ပတ်သက်၍သတိပေးနှုတ်ဆော်ချက်ကိုကျွန်ုပ်နှင့်အမြဲတိုင်ပင်လေ့ရှိ၏ဂလီယိုပါထရာမှာညီမြပရိယေမာယာမြာတနီဆိုသောဆူရီပီယန်ဆိုသူစစ်ဗိုလ်ကြီးသည်ကပ်စီယက်စ်အားစစ်ကူလျက်ရှိကြောင်းသိရသဖြင့်ဒေါသဖြစ်နေကြောင်းကောလာဟလသတင်းများဖြစ်လာ၏ထို့ရာတွင်ဂလီယိုပါထရာကမူကားစစ်ဗိုလ်သည်သူ့သဘောတိုင်ပြုလုပ်ခြင်းဖြစ်ကြောင်းနှင့်လူသည်နှကြညင်းဆူလျက်ရှိ၏သို့သောယခင်ကနက္ခတ်ဆရာဟောင်းဟောချက်အရဘယင်မကိုယ်တိုင်ဤအမိန့်ကိုစီရီဘီယန်စစ်ဗိုလ်ကြီးအားလေးဝက်စွာပေးကြောင်းကိုချာမီယန်ကကျွန်ုပ်အားတိတ်တဆိတ်ပြောပြသဖြင့်သိရလေသည်ညီတို့ပင်ဖြစ်စေဤလေးဝက်သောကိစ္စအစမပေါ်စေရန်စီရီဘီယန်အားဖြောက်ဖြဲ့၍ပြစ်လိုက်ကြသည်ထိုချိန်၌ကျွန်ုပ်တို့ကိစ္စမှာအရာရာ၌ချုံမောတာယာလျက်ရှိ၏အဘဲကြောင့်ဆိုသောဂါလီယိုပါထရာနှင့်ကတော့သူ၏တိုင်ပင်ပေါ်တိုင်ပင်ပင်များမှာနိုင်ငံခြားကိစ္စများကိုအာယုံစုဆိုင်လျက်ရှိနေသောကြောင့်ပြည်တွင်းပုံကံမှုများကိုတရိပ်မပြုမိကြပေ။ကျွန်တို့ပါတီဝင်ဘက်တော်သားများမှာလည်းဇာတိသွေးဇာတိမှန်မရှိသူများနေထိုင်ရာဤအလက်ဇန္ဒီးယားမြို့၌ပင်များစွာအင်အားကောင်းလျက်ရှိ၏။တန်တရားဖြစ်နေသူများကိုလည်းကျွန်တို့ဘက်တော်သားများကတနေ့တခြားသိမ်းသွင်းကသစ္စာကိုခံယူစေ၏။ကျွန်တို့သည်လည်းနန်းတော်မှတရားချထွက်ခဲ့ပြီလျင်ဦးကြီးစီပါနှင့်တွေ့ဆုံကသူအိမ်တွင်ခမ်းကြီးကြီးဤပါတီဝင်ဖြစ်သောမူကြီးမတ်ကြီးများသာသနာဝန်ထမ်းများနှင့်တွေ့ဆုံဆွေးနွေး၏ကျွန်ုပ်သည်ဘယင်မနှင့်မကြာမကြာတွေ့ဆုံခွင့်ရရာသူဤစိတ်နေသဘောထားမှာရွှေဖြင့်ရက်လုံသောအဝတ်ထည်တစ်ဖက်သို့လှဲတိုင်းလှဲတိုင်းယိုပြိုပြက်အယောင်ဟက်ကတမျိုးတစ်ဖုံပြောင်းလဲသွားတဲ့ကဲ့သို့ရှိရာကစိတ်ဤတင့်တယ်ပြေဝဘုံကိုကျွန်ုပ်အံ့ဩမိ၏သူသည်ကျွန်ုပ်အားကြောက်ရွံ့ဟန်ရှိ၍မိဖွဲ့လူဟန်လည်းရှိ၏ကျွန်ုပ်ဤအလုတ်ဝတ္တရားနှင့်မသက်ဆိုင်သောကိစ္စမျိုးကိုလည်းမေးမြန်းတိုင်ပင်ရင်းပြုလေသည်လေရီချာမီယန်လည်းမကြာမကြာတွေ့ဆုံခွင့်ရ၏တခါတရံကျွန်ုပ်သည်တယောက်တည်းရှိစဉ်ချာမီယန်သည်ကျွန်ုပ်အနီးသို့ခြေတံမကြအောင်ကပ်၍လာရပြည့်လျင်ကျွန်ုပ်ကဖြတ်ခနဲလှဲ့၍ကြည့်လိုက်သည့်အခါများတွင်နှိမ့်ချသောမျက်လုံးများဖြင့်ညူမှိုင်းနှက်မောင်းသောမျက်တောင်များအကြားမှကျွန်ုပ်အားဂီရုဇိုက်ကြည့်နေသည်ကိုတွေ့ရ၏အလုတ်ကိစ္စများကိုဆောင်ရွက်ရ၌လဲချာမီယန်မှာညီသည့်နေရာတွင်မြအခက်အခဲများမတွေ့ဘဲချောမောစွာဆောင်ရွက်နိုင်ခဲ့၏သူသည်ကျွန်ုပ်တို့တော်၎င်းကျွန်ုပ်တို့၏အရေးတော်ဝန်ကြီးအတွက်တော်၎င်းဒီပန်းဆောင်ရွက်လျက်ရှိပေ၏ကျွန်ုပ်ကချာမီယန်အားတစ္ဆာတော်ကိုစောင့်သည့်ယိုသည်သဖြင့်ဂျေဇုတင်ကြောင်းထိုဂျေဇုကိုမိမိတို့အရေးကိစ္စအောင်မြင်သည့်အချိန်၌တုံ့ပြန်နိုင်မည့်အကြောင်းများကိုပြောပြသောအခါသူသည်ကလေးကဲ့သို့ခြေကလေးကိုစောင့်လျက်၎င်းနှုတ်ခမ်းကလေးကိုစူလျက်၎င်းကျွန်ုပ်အားစကားတုံ့ပြန်ပြောတတ်လေပြီစိတ်လည်းမဆိုးနဲ့တော့ကိုကြီးလူများဟာအချင်းနဲ့ပတ်သက်ပြီးဆောင်ရွက်နေရမယ်ဆိုရင်အခကြီးငွေပဲမရရအဲ့ဒီလိုဆောင်ရွက်ရတာကိုအခကြီးငွေပဲလို့သဘောထားထိုက်ကြတယ်အကိုကြီးတင်ခဲ့တဲ့အတက်တွေထဲမှာအဲ့ဒီအချင်းနဲ့ပတ်သက်ပြီးလုပ်ငန်းဆောင်ရွက်မှုပြည်ရည်တွေကိုနားလေတဲ့အတက်မပါသေးဘူးအကိုကြီးရဲ့ကျွန်ုပ်မှာချစ်ကိစ္စနဲ့ပတ်သက်၍တစုံတရာနားမလည်ခြင်းကြောင့်တကြောင်မိမများ၏အမူအရာကိုအရေးစိုက်ရန်မဟုတ်ဟုမိုက်မဲစွာအောက်မေ့မိသောကြောင့်တကြောင်သူသည်ခမ်းကြီးကြီးကိုချစ်၍သာခမ်းကြီးကြီးအတွက်ဆောင်ရွက်ရခြင်းပင်
သူအတွက်ဆုလက်ဖြစ်သည်ကိုဆိုလိုသည်ဟုအဓိပ္ပာယ်ကောက်မိ၏ကျွန်ုပ်ကသဘောထားကြီးကြောင့်ချင်းမွန်းသောအခါသူသည်မျက်ရည်များလဲလျက်ထားသွားတတ်သည်ဖြင့်ကျွန်ုပ်မှအံ့ဩ၍သာကြံရစ်ခဲ့လေသည်မိန်းကလေးသည်ကျွန်ုပ်အားချစ်ကြိုက်နေသည်ဖြင့်သူ၏နှလုံးသားတွင်ဆွေးညစ်လျက်ရှိသောမြားနှင့်တူသည့်အချစ်၏အဆွေများသူအားဒုက္ခပေးလျက်ရှိသည်ကိုကျွန်ုပ်မသိခဲ့ရပေတွေးလည်းမတွေးမိပေကျွန်ုပ်တို့၏အရေးတော်ပုံကြီးအတွက်ကျွန်ုပ်တို့နှင့်အတူပူးပေါင်းဆောင်ရွက်နေသည့်လုပ်ဖော်ကိုင်ဘက်တဦးအနေဖြင့်သာသဘောထားမိ၏တခါတရံ၌ချာမီယန်သည်ကျွန်ုပ်ကိုမိလျက်သူ့နှကောင်းမှမှုတ်ထုတ်လိုက်သောလေသည်ကျွန်ုပ်၏ဆန်းစာများကိုလွင့်စင်လောက်အောင်နီးကပ်စွာနေထိုင်ခဲ့တော်လဲကျွန်ုပ်မှာတဏ္ဍာကစိတ်အားဖြင့်ဇုံတရားတုံလှုပ်ခြင်းမရှိခဲ့ဘူးပဲသူ၏လှပခြင်းကိုရုပ်လုံးတစ်ခု၏လှပခြင်းထက်ပို၍ကျွန်ုပ်မတွေးတော့ခဲ့ဘူးပေမိမ၏အချက်ကကဘာပေါ်တွင်အထူးဆန်းဆုံးသောအရာဖြစ်၏ပထမ၌အလွန်သေးငယ်တော်လဲနောက်ဆုံး၌ကြီးကျယ်၍လာရ၏၎င်းသည်စိမ့်ထွက်နေသောဆန်းရည်နှင့်တူ၍ဆန်းရည်သည်နောက်ဆုံး၌သင်္ဘောများသွာလာနိုင်သည့်မြစ်ကြီးကိုဖြစ်စေ၏မိမ၏အချက်မျိုးစေ့သည်အညီများသောတုတ်တဲချင်းဖြင့်လောက၏ဓာတုညီမြမှုကိုပြုပြင်ပေးနိုင်၏မိမသည်အချက်စိတ်ဝင်လျင်ကံကြမ္မာဒီဟုသောကျွန်ုပ်တို့ရက်ကန်းစဉ်၌လွင့်ဖြင့်ထိုးသွင်းမှွေနောက်ပေးတဲ့ကဲ့သို့ရှုပ်ထွေးအောင်ဖန်တီး၍ပေးနိုင်၏ခတ်တောင်သောခွက်ထဲသို့ချိုများသောအရည်ကိုသွင်းထည့်နိုင်၏သူ၏ဆန္ဒဖြင့်ကျွန်ုပ်၏ဘဝကိုအစိတ်အတော့ဖြင့်မှွင်စေနိုင်၏အချစ်ဒီကရှောင်၍မရပြည့်၍မလွတ်သောအရာဖြစ်၍သူ၏ချစ်ချင်းတတ်မဲ့ချင်းတို့သည်ကျွန်ုပ်တို့၏အားဖြစ်၏သို့သောသူ၏ဂုံအင်အားသည်ကျွန်ုပ်တို့၏ကြာဆုံးခြင်းပင်ဖြစ်လေသည်ကျွန်ုပ်တို့သည်သူအတွက်ဖြစ်၍သူရှိရာသို့ကျွန်ုပ်တို့သွားရ၏သူသည်ကျွန်ုပ်တို့၏ကြည်ကျွင်ဖြစ်တော်လဲကျွန်ုပ်အားအမိဖန်ဆီးနိုင်၏သူ၏ထိတွေ့ခြင်းအပြင်ဂုံကြက်တည်းများသည်ညှို့နှွမ်း၍ကြရ၏ပိတ်ထားသောတော့ကလောင်များပွင့်ကြရ၏အကာစီများပြိုလဲ၍ကြကြရ၏သူသည်သမုဒ္ဒရာကဲ့သို့အဆုံးမရှိကောင်းကင်ပြင်ကဲ့သို့ထွေပြား၏သူသည်ကကြိုတင်၍မသိနိုင်သောအရာတစ်ခုပေ၏ကျွန်ုပ်ဟာမာကစ်သည်ဤအရာမျိုးကိုအဝေးမှရှောင်ရှားခဲ့တော်လဲကျွန်ုပ်ဂယုမဆိုင်သောအရာကပင်လျင်ကျွန်ုပ်ဤကံကြမ္မာကိုဖန်တီးတော်၏။ဂျာမီယန်သည်ကျွန်ုပ်အားအတွင်းကျိတ်ချစ်ကြိုက်လျက်ရှိရာသူ့အချစ်ကြောင့်ပင်လျင်ရေးသားဖော်ပြလက်တန်သောကိစ္စများပေါ်ပေါက်လာရတော်၏။သို့နှင့်ပင်အချင်းသည်ကိုလွန်ခဲ့ရာနောက်ဆုံး၌အာလုံသောကိစ္စများအသင့်ရှိနေကြ၏။ထိုညသည်ကကျွန်ုပ်တို့ကိစ္စကြီးအထမြောက်ပြီးစီစေရန်ပြုလုပ်မည်နေ့မတိုင်မီတညဖြစ်လေသည်။နန္တော်တွင်၌မူပျော်ပွဲရွှင်ပွဲဇာပွဲအမျိုးမျိုးဖြင့်ပျော်ရွှင်ဆူညံလျက်ရှိ၏ထိုနေ့၌ပင်ကျွန်ုပ်သည်ဦးကြီးစီပါနှင့်၎င်းကျွန်ုပ်တို့ဘက်သားလူ900ကိုအုပ်စည်းသည့်စစ်ဗိုလ်များနှင့်၎င်းတွေ့ဆုံရ၏ကျွန်ုပ်တို့အစီအစဉ်မှာနောက်တစ်နေ့ည၎င်းချိန်တွင်ကျွန်ုပ်သည်ဂယ်လီယိုပါထရာအားလောက်ကျန်တက်ဖြတ်၍ပြည်သည်နှင့်တပြိုင်နက်ကျွန်ုပ်တို့ဘက်သားများကခေါမနှင့်ဂောလာစစ်သားများကိုထိုးခုတ်တက်ဖြတ်ပြည်လျင်နန္တော်တွင်သို့အတင်းဝင်ရန်ဖြစ်၏နန်းတော်တို့ကျွန်ုပ်ပထမရောက်သည့်နေ့ကပြည့်ရပြုခဲ့ဘူးသောဘောလတ်မှာကျွန်ုပ်လက်ထိုး၍တမျိုးချင်းချောက်၍တဖုံပြုလုပ်ခဲ့သဖြင့်တိတ်တဆိတ်သွေးဆောင်ကကျွန်ုပ်တို့ဘက်သို့ပါပြီဖြစ်ရာနောက်တစ်နေ့တွင်အချက်ပေးလိုက်သည့်နှင့်တပြိုင်နက်တကားကိုဖွင့်ပေးရန်ဖြစ်လေသည်သို့နှင့်အရာကတ်သိမ်းပင်အသင့်ပြင်ဆင်ထားပြီးဖြစ်ရာ25နှစ်ပတ်လုံးပေါက်ဖွားလာခဲ့သောလွတ်လပ်ရေးပန်းဝင်ကြီးသည်ပွင့်လူဆဲဆဲရှိနေတော့၏အဘူဒီမြို့မှကွက်လက်မြို့သို့တိုင်အောင်မြို့တိုင်းတွင်လည်းလက်နက်ကင်စစ်တပ်များစုယုံလျက်မြို့တိုင်းများပေါ်တွင်လည်းတချို့များသည်ဂယ်လီယိုပါထရာသေးပြီးဟာမာကစ်နန်သိမ့်ပြီးဟူသောသတင်းကိုယူဆောင်လာမည့်စစ်သားများအလားကိုမျှော်လင့်ဆောင်ဆိုင်ကရှိနေကြကုန်၏အလုံးစုံအသင့်ပြင်ဆင်၍ကားပြီးပေပြီးမှဲ့ရွယ်သောတည်တည်သည်စုခုသူ၏လက်တွင်တွင်ရောက်နေပြီးတကယ်သို့အောင်မြင်ခြင်းသည်လည်းကျွန်ုပ်၏လက်ဖြားတွင်ကပ်လျက်ရှိတော်၏ဘီမာကြီးတဲခင်းကြွေးမွေးသောစားပွဲ၌ထိုင်နေစဉ်ကျွန်ုပ်လည်းရှေးရည်ကိုတွေး၍ယဉ်လေးမိ၏ဘီမာအနီးဂုံယူလောက်သောနေရာ၌ထိုင်ကားဇပွဲတွင်ထိုင်နေသည့်ဧည့်သည်တော်များကိုကြည့်လျက်တက်ရန်ရည်ရွယ်ထားသောသူများကိုရေတွက်မှတ်သားနေမိ၏ကျွန်ုပ်၏ရှေ့၌အစွမ်းကုန်လှပတင့်တယ်ရှုခြင်းဝယ်ကောင်းသောဂါလီယိုပါထရာသည်သူ၏နှုတ်ခမ်းများကိုအရက်ဖြင့်ဆွတ်လျက်နဖူးထက်သို့ကျနေသောစီနင်းဝင်များကိုလက်ဖြင့်ဂိုင်းတွယ်လျက်ရှိရာသူ၏နှုထွားညံ့ညောသည့်ယင်အုံတဲသို့ကျွန်ုပ်လက်ဖြင့်ထိုးသက်ပါမည်ဟုပြုခဲ့ဘူးသောကျွန်ုပ်၏သစ္စာဂရိကို၎င်းကျွန်ုပ်ကိုယ်ထဲတွင်ဝှက်၍ထားသောဓမြံကို၎င်းရေတော်ရင်ကြက်သီးထမိ၏ကျွန်ုပ်သည်သူအားဆိုက်၍ကြည်ကားသူအပေါ်၌မုန်တီစိတ်ဝင်၍လာအောင်
ตัวเดียวมีจังกูด้วยวันมีองอพันธ์เล่เล่จูซาอีตัวต่อจูซาอีก็ไม่ยากไปตัวอีนอกบ้านไหนก็มีดาวมีเครื่องเส้นชินีตัวมีลมมีพิงการังเกตุจิโนอาสังจีเนติชิสเวกังตัวเลดีชามียันสีตัวอีลาบาตัวยูเซงกูเล่ากูยูดาตัวมีนากูเล่ากูจีก็มีมีอีตะเคียนมาจีอีเบสียาเบสียังทางยากูทางที่เมืองเล็กเจียงมีตัวที่ยงจีนายบ้านนี้ จีโนอีทีนั้นกูด้วยเพียงส่วนที่ยามีพิกุลละก็ได้มีอีมะกอมุกูกอมุนเองเป็นยังยุ่งเสียใจยามีกูละก็ด้วยหลายตัวขามยาจ้าใส่มาเช่นมาตาพิมีโดยเช่นเดียวกันเลยบัตรรักก็ขับพิบยงเลี้ยเป็นเนี่ยฮามากิสยังนั่งเล่นมะกอมมาละนักเรียนยาจูดาจูลารีก็ชูฮุนิลูลาเสียจีเย่แต่มาไม่หูยังเลยเป็นสิ่งเล็กเด็ดเด็กสันดุยมี จังสีนี่ลูกล่ะอีเมดันนี่จ้าเร่จูดูลูไม่มาไม่รู้เรื่องเอชินีก็เสียจีรูมีเอาตัวจ้าในลูทิมบายเอมาหูข้ามาเลยโอเสียจีรูเอชินเนี่ยพันซาจินขยันวิ่งเนี่ยฮามากิสก้าคุณรู้บ้างไหมจีโนดีไม่มาไม่ยี่ไม่รู้มาดีไงตัวเอี่ยงมีกูไม่มาท้าวทุยามีเรื่องตายามุเล่ไม่ใช่บ้าไปยังมาดี จีโน่ไปดูดังเงี้ยมีกันจีโน่อาตีนยังจ้าจิสูเลียสิยาจีโน่มาใส่กูชุดดีวีทายาโดเล่นั่งลงด้วยมีอามาสูบบุหรี่สีดอกอีกาลิโอบาร์รากาจีโน่เนี่ยชาวมีอันดาจ้าเนี่ยตัวดำเพี้ยนไม่จ้าจะมาเนี่ยอีกทีบิดาจีเอที่ลูกส่วนจีโน่ยิงยาส่วนเนี่ยดิบยิงยาส่วนกูยังยิงลาอังสวาบิดาเนี่ยดูนี่เลยไม่มารีกูบีเบย์เนี่ยเบย์ไม่มากันในมือเลย แต่หาแต่บางว่ากูก็เจ้าหนี้เลยไอ้ที่ยาจะกูสกัดบ่กาลิโอบาร์ราดีน่าดูเนี่ยไงมีไรอยู่ดูเรียดดังส่งยินเด็กตัวตายแล้วยังยิ่งเพี้ยยังไรเลยจีโนดีมาอยู่จีนเลยยาชาวมีอันดีตัวอีนู้นเขามีกูตัวมีอันเพี้ยมาบอกเราบอกกันก็ใส่สุดท้องเพี้ยนับผู้จอมีอันเป็นเด่นเด็กกูจีโนดีอยู่มีไรจีโนก้าดีขนาดมูบาเป็นมา เป็นมาจีอิสิมาวันไหนเจริญการู้อีอย่างดีไม่เหม็นตัวยาตัวเดมราพิบาร์ดีแล้วเมื่อสุดที่มาไอซิสเมโลจีอีอัตยิมาพิจิวิกาลิโอบาร์รามาดูโกโก้ไอซิสเมโลจีกูรันลูบีดูเซนาเดกตุอัลลาโกนดูเนดูพิจิอันใดจิโนกะสังเชิงยอบเป็นยอไลเชนพิเลดีจิโนยิสกันยังกูจ้าตัวข้าเป็นมาดีตัวอีพิวเฟดอเล็กลินเนเปเปนเล็กอุติคัลไลเลดี เสียงเล็กก็เต้ปีจีนูเสียบยอดระดับเว้ยงั้นปีนี้เนี่ยปีสองปีมีลูกเลยมีใจทิ้งได้เด็กนักเสียเดียกูปฏิเสธมาไม่อยู่เวทารุไปพี่ไหนมาเลยเฮ้ยชามียังงั้นก็บอกว่านี่สิบังเวกูอยู่บีโอ้ฮามาเกสีเอปีนี้ยังจีเรนผู้บ่เต้นไรซะตัวกูเอชเบียนลูไปเดียวเลยยามเอ ตัวที่บอกดูยันดูไม่ดูยันเลยชาวเมียนดีนี่สิบางคนกูเป็นมาอีนับผู้เป็นมามาอยู่บีเลนจีโน่เสียดูลาเลียชิมยงจ้าจีโน่อีอุกงบอลเป็นเซนเปย์ไลเลดีบางยามาไม่เลี้ยเป็นสีเดียดีเป็นมาอีจะเป็นมาไม่นำยาเกย์บาลาดีเป็นเลยเดินเปียนจังไลเลียสีเลยชาวเมียนดีบางยามาไม่จ้าอังจีโน่นี่ดูเกย์เลดันเป็นเช่นฮามาเกสเอร่าอันนี้ไม่ถูกเว้ ผู้เปล่าเลยดีดูดอมีนามาสิสูไม่เปลี่ยนไปสิเดียบเป็นบางเวกูจีโน่อีอุกงบอดูสุยานัยเลยอาตาเอียมหูเพ่ขัดยันยังเลสุยบิลีดีชาวมียังก็สิกอดอคำยันไหนก็เลิกเกิดอยู่มูระเลยดีบางคนกูจีโน่อีอุกงบอดูดินบีดอกาชาวมียังดีจีโน่เชื่อเรื่องดุนยุยโยเดบิวกาเข้ามาบาดาเพียงชิคลิปเป็นยังจีฮามาเกส ผู้เปล่าเช่าเช่าคนละยาเบียนมามาดับวัจจัดีฮันเพียงยงวิคนละเบียนเลยดีทุกข์ปริตากาเล่ทุบยาลงกูดับวัจจัดีฮันเพียงวันวิเยโมจ่าเลยดีจีโนมาแน่นอนด้วยนะทุกอาเพียงเบียนมาอีอบิโรมยาเพียงตัวเสด็จเด็บบ่เบียนเบียนเมิงเลียบ่เรียนยักษ์เอ็นรีจีจวานเนี่ยนี่ก็ได้เพียงยักษ์กูก็ตัวยองเซียเยเซียพิลาตัวก็สิเทนได้อดอเป็นดอดาทมิดอเล่ชดดีวิฮันมาเบียนนิทันยาอี จีโน่อีอุกงบอดุบางงงกูเต็งไลเซงก์อ่ะได้เนี่ยไม่ได้คู่หูย้อนไลเซมาอัตเทอเอาอียิปต์ยินบีลงอีแต่ละฟูนัทเทอซา
Jino yi gondi kha gu nyo nan dwa zi mi gili da nin shen do yi nin zi bang gong gu sa tu lai jin bi lo hu dwi mi yi. Iji bi ji yi pi ru bi yin api pin abu di miu rin jino di liu wa zwa bi di kan yu gai bu miya nin da gwa. Nau dani yi ro bong ji bi miya o miin di nin da bi yin na taman bi di kan yu ya mi jau miya gu lagao. Dwi do yu ni mi yi. To nao jino di duro a no sa twa ga bi liin jino miyo zin shi ya du la ga yi. Chamiyan su bila do bangungu lepien souche ga akhan dong du bau bie lai. To nao, naka daya miya gu jishu madda nihan bia bie lien to nya nai bin uji si ba nin dwe yue. Tu yi nao song dun din ma jia jen miya na yu ya mi pe ya do din bie ya mi nao song lu zin gu chamiyan ga yu la yan chen su da di dain si a ta dan zwa nin song miyo lia shi zin da kana miya jia la do nya za sa wen wa twa la ga di dain. Kabala piu gu wisin ga tau biong do. Lewit lesa miya gu da pei pei a yong twa ong wisin ta di. Chamiyan di akhan le du wen la li yi. Akhan ga. Nau jia lai da chamiyan. La ma la be di re. Kun lo ba a shen. Jino ma di. Be yin ma ni lu ong. Ma luk nang di pien. Chan jia ya jim chi ba di. Ti do nan dong li biom li zan ba ne chamiyan. Lu lu le la biyo zan ba. Be yin ma ha. Di gani nya, kha rai ne madu ong, say kao ni re, koji ye. Yiro, tu say ha le, turu cha cha, say gu yin nai, amyum yu yau le ni re. Kaom yi, kaom yi. Kali yu ba tra jang re, tha lai bao. Ngaru uji ne dwi ke bi bi la. Dwi ye ma bi, koji ye. Hori ma, nao song du zin, pa ba re. Chami yang di, du yi yin le dun wa yu la da say yin gu to yu ya le ya. Lagang ma bayan ma dhe bhi nao da pya do dhim dhe ya mi lu miya siyem chi li di. To nao, acha siyem naku le bala ya taku ma madhya dhe pya adha chanda mi du miya siyem ni. Acha taku ma e miya no miya yao lin yao chin bong kan ta jwa mi miu miya siyem chi li di. O, dhare kali yu batra gu da po ga belu siyem tha dhe cha mi ya. A goji lene be siyem ya ma la. Ma na bo goji ye. Koji gurein siin ya ma mo, di liya bo lo maare maimab ye lethe ka iji di ji lwegeen ji taing ji ye lewein gu suthaare jougan ba, di chere ne chadji ya me leha a goji ye lebo. A goji le imadan chok siya gong ne chante saare gu chengsu thaya re dwe. Malu le me philo da bo cha miyan ye. Ni bao, du gu se jwe da lu go me phe naimu la. Da ma mo ho yin le, ten gu thaare amuran diya gu dwi song lu meya naimu la. Guji pun di lalu ji loya ma nenek masih macam dah bu. Mee imedan cini dek dekem aku di lalu ye ye set set yo ye dah. Guji pun an orang. Di kisah ha, guji lene kurang loya me kisah we guji ye. Jiro di ceng ha imedan ye ji dek ceng sura senza ba guji ye. Guji sema guru nari buni le sura cami anti bare. Cuma ha mih ma dia pun lalu dah ba. Guji lalu lalu dan dan mama si me soye. Di lalu cuma lalu ye bare, sejuk dah puro, mesin sana guji ye, tu boleh ramai dengan saji ada, lalu yang si de, biro, dengan muda nuga ale, jauhnya ramah hafu, mana fanya, tegang mandai mi, tu naik lalu cendera ma, entah ni ne, kasih ya do, si boleh ma, peduga naik ni me, sura, nausung guji hoya ni me, guji ha, nak ada ya, jodoh jodoh lari ye, cang halu. Tuga, aku jie khodran segurui aku cishu lelali re ekai. Leh ma, tu jowo aku jiga demi awak ni dekare diaong tu daya me. Eri kama, tu boma beni ne ma menyada matau thabe. Ye ye sese mesih mebi lolei puguro aku jie kanggong dri piya lei me. U, ti nado lewe ciba we aku jie. Tu rezi do lesu aku yubi tengku thare tu terosang kanggong jie siswa. Tekelu Iri ada lalu ni ye, takar eh kau cakap aku kuji ye, nubi me, di luar si maro mahupu, di nau, cuma aku kuji ku lalui me, tuh bi dulu polasi ku tua jaya me, di agong iya muma ni aw, nau dua muni aw no, cuma tawen bo aku kuji ye, di ro, tu ye, tu ni adu leja ni de sang tu ye ka, biru kang ni ku pun bela ni me, eh di ro ma, bi ma adun sang ni de, peji ne. Lewisin tetap ngayah ha wenlapi ibu ni re, nengen jah setaru ku kau dah jali me. Tajau, ku gugu yang ji secabi ini wa kujiye, mimaru ye cawsi miuri
အကိုကြီးနှလုံးသားရဲဝမ်းမလာပါစေနဲ့ပြီးတော့လေဒီဒီမြောင်ကလေးနဲ့တစ်ချက်ထိုးရမှာဘာအရေးလဲအကိုကြီးရဲ့အလကားဟာပါမှုလောက်တဲ့အလို့မဟုတ်ပါဘူးနှုတ်ပေမဲ့ဒီဒီမြောင်ချက်ကလေးပေါ်မှာအကြီးပြည်ကြီးနဲ့တကဘာလုံးရဲ့ကံကြမ္မာဟာတီးနေတာဟောနားထောင်စမ်းချာမီယန်ဘာတန်လဲချာမီယန်ဒီတကားစီတို့လင်းမြန်စွာသွားပြီးမဲမောင်လျက်ရှိသောလမ်းတလျှောက်သို့ငုံကြည့်ပြီးနောက်ကျွန်ုပ်ထံသို့ပြေးလာပြီးလျင်လေတံဖြင့်ပြင်မကြီးကိုတိုင်လာနေပြီကိုကြီးအိုးဒီချိန်ကြီးမှာကျမကိုဒီမှာတွေ့နေရင်ပင်နီးနေမှာတန်တရားကင်းမှာမဟုတ်ဘူးလှုပ်ပါအောင်ကိုကြီးရဲ့ကျမဘယ်မှာပုံရပါမလဲအခန်းဤဒေါက်တာတို့နဲ့နန်းရံကိုထွင်၍ထူထဲသောအခန်းစီတစ်ခုကာထားသည့်နေရာတစ်ခုရှိရာဒုနေရာမှာကျွန်ုပ်ပရပိုင်များဇက်ကူလိန်များနှင့်ကရိယာတစားပလာများထားသောနေရာဖြစ်လေသည်ကျွန်ုပ်လည်းချာမီယန်အားထိုနေရာ၌ပုံ၍နေစေ၏ထို့နောက်ချာမီယံပေးထားသောစည်ရင်စာရင်များကိုအတွင်အင်ဂျင်တဲ့သို့လင်းမြန်စွာထိုးသွင်းလိုက်ပြီးလျှင်နက္ခတ်မြေပုံကိုကြည့်ရှုနေဟန်ပြု၍နေလေ၏မကြမီတကားခေါတံကိုကြားရသဖြင့်ကျွန်ုပ်ကဘယ်သူပဲဖြစ်ဖြစ်တွန့်ဝင်ခဲ့လေဟုပြောလိုက်ရာဂါလီယိုပါထရာသည်ကျွန်ုပ်ခန်းတွင်သို့ဝင်လာလေသည်မယင်မမှာညုံမောင်းသောသပင်များကိုဖြန့်ကနန်းစဉ်အဝတ်အစားများကိုဝတ်စားလျက်ရှိသည်ဖြစ်ရာလွန်စွာပင်ကြိရှုရန်တင့်တယ်လှပေ၏ဒိုင်ကုန်တစ်ခုပေါ်တွင်ထိုင်လိုက်ပြီးနောက်အမှန်ပြောရမယ်ဆိုရင်ဟာမာကစ်ရဲ့ကောင်းကင်မှာသွားလာတဲ့နက္ခတ်တရားတွေကိုမှတ်သားစီးပူးရတဲ့အတက်ဟာအတော်ခက်ခဲပါတယ်ဒါကြောင့်ဟာမာကစ်ကိုတိုင်ရှာဖွေစီးပူးနေတာမြင်ကျင်တာနဲ့တီလာခဲ့တာပဲသူရှိတွင်ဥညွတ်လျက်ဘီမကိုတိုင်ဒီလိုကြွလာတာကျွန်ုပ်မှအင်မတန်ဂုဏ်ရှိပါတယ်ဘီမအဟုတ်ပေလားဟာမာကစ်ရဲ့တကယ်ပဲလားတခုရှိတာကဆရာလေးဟာအခုလိုနုနုပြူပြူငငယ်ရွယ်ရွယ်နဲ့ဒီအလုပ်ကြီးနေဆိုတော့သိပြီးညှိငွေ့စရာကောင်းမှာပဲကြည်စမ်းကြုတ်ပေးလိုက်တဲ့နှင်းစီပန်းကုန်းကိုဟိုတောင်ကြားထဲချိန်မှလွှင့်ပြထားတာလားဘယင်မင်းမြများတောင်မှဒီလိုပန်းကုန်းမျိုးရရင်အမျက်တနုထားကြမှာဆရာလေးရဲ့နှုတ်ပေမဲ့တာကပါလေအလူဖျားကြီးမိမကိုင်းလက်ကင်ဘွားကလေးပါလားဒီနေရာကိုပဲလူရောက်လာတာလေဟာမာကစ်ရဲ့ဒါဖြင့်အခုလက်ပုလက်ချက်မိပြီဆရာလေးဟာကြောင်သူတော်ကြီးပေါ့မဟုတ်ရပါဘူးဘယင်မဒီလက်ကင်ဘွားဟာဒီကိုပဲလူရောက်လာတယ်ဆိုတာမသိရယူအမှန်ပါအခန်းရှင်းတဲ့မိန်းကလေးများကြကြံရစ်ခဲ့သလားမဆိုနိုင်ဘူးဒီလက်ကင်ဘွားလားရှင်အခန်းရှင်းတဲ့မိန်းကလေးကင်နိုင်မဲ့လက်ကင်ဘွားရွှေကြီးကိုပန်းထိုးထားပြီးရွှေအလေးချိန်နှစ်ဆလောက်ပေးရတဲ့ပဝါရှင်ဤသို့ပြောဆိုပြီးနောက်ဂါလီယိုပါထရာသည်ချာမီယန်၏လက်ကင်ဘွားကလေးကိုသူ့လက်ပင်တွင်ရစ်ပတ်၍ထားလိုက်လေ။ဒါပေမဲ့တင်ချစ်တဲ့လူရဲ့လက်ကင်ဘွားကလေးကျုပ်လက်ပင်ရောက်လေတာဂုံနှိမ့်သွားတယ်များထင်သလားမပြောတတ်ဘူး။ယူလိုက်ပါ။တင့်အသေးနှလုံးနဲ့အနည်းဆုံးနေရာမှာထားလိုက်ပါ။ကျွန်တော်ဒီထိုဂျုံမွေသောလက်ကင်ဘွားကလေးကိုယူပြီးလျင်နက္ခတ်ကြည့်သည့်စင်မြင့်ပေါ်သို့တက်ပြီးနောက်လုံထွေး၍လွှတ်ပစ်လိုက်လေ။ထိုချိန်တွင်ဂါလီယိုပါထရာကရေမောလေကြည်စံအချစ်ဒီဂရီတိုင်းတဲ့ဟာကလေးကိုဒီလိုဘယ်သူယူယူဆိုပြီးလွှင့်ပြလိုက်တာများသူ့ဥစ္စာရှင်မြင်ရင်ခံနိုင်မမလားဟာမာကစ်ရဲ့ပြီးတော့ကျုပ်ပြီးတဲ့ပန်းကုန်းကိုလည်းဒီလိုလွှင့်ပြခြင်းလွှင့်ပြမှာကြည်ပါဦးနှင်းစီပန်းတွေတော့ညှိုးပြီးကြည်ကုန်ပြီဒီလိုပဲလွှင့်တာပြစ်လိုက်ပါဤတို့ပြောဆိုကားဂါလီယိုပါထရာသည်ပန်းကုန်းကိုကောက်ယူပြလျင်ကျွန်ုပ်အားပေးလေတို့ကကျွန်ုပ်မှစိတ်ဆိုးလာသဖြင့်ဘန်ကုန်းကိုလွှတ်ပြလိုက်ပြီးကြံတော်လဲမကောင်းလာတော့ကြောင့်ကျွန်ုပ်မပြည့်ရပါဘီယမ။ဘီယမဘန်ကုန်းကိုအမျက်တနှိုးသိမ်းဆီးထားပါမယ်။ဟုအလိုက်အထိုက်ပြန်၍ပြောလိုက်ရ၏။ဤသို့ပြောနေစဉ်ခန်းစည်းလှုပ်သွားသည်ကိုအမှတ်တမဲ့မြင်လိုက်ရလေသည်။ကျွန်ုပ်အားဂျင်နာစွာကြည့်လျက်ဒီလိုကယူနာထားတဲ့အတွက်များကြီးကျေးဇူးတင်ပါတယ်အချစ်ဘီယင်ကြီးရဲ့။ကိုင်းကိုင်းသင်္ဃာရှင်းတဲ့ကိစ္စတွေတော်ကြပါစို့ရဲ့။ဒီဝရဏာကိုလာပြီးရှင့်နက္ခတ်တရားတွေရဲ့ဆံပြဘုံကြောင်းပြောစမ်းပါဦးတို့နဲ့ကျွန်ုပ်ဒီဝရဏာတို့ထွက်ကဘယင်မအားနက္ခတ်တရားများကိုနီးနီးကပ်ကပ်ပြသလျက်ရှိရာဂါလီယိုပါထရာသည်နန်းတွင်အမူအရာမျိုးမရှိတော့ဘဲဗဂရိအယတ်သူတယောက်ကဲ့သို့ရှိနေလျက်ကျုပ်ဖြင့်ဒီကျေတရားတွေကိုသိပြီးချစ်တာပဲတောင်းလဲတောက်ပါရင်အေးလဲအေးတယ်အနှောက်ရှင်နဲ့လဲကင်းဝေးတယ်အဲ့ဒီကိုသာတွားပြီးစစ်ရှိတိုင်းလွတ်လွတ်လပ်လပ်ထင်ရင်လိုနေကျင်တာပဲဆရာလေးကျုပ်ကဘာမှမကြောက်နဲ့အမနာနဲ့နော်မ
ပြောစရာရှိရင်ပြောတာပြောကျုံမအတိညာကိုလက်ခံနိုင်တဲ့နှလုံးသားကတော့ကြီးပါရဲ့နှုတ်ပေမဲ့ဘဟုတုဒ္ဒကနည်းတယ်ဆရာလေးရဲ့ဆရာကောင်းတွေ့ဖို့လိုတာပဲစသည်ဖြင့်အနာမတွေ့တိတွေ့တာပြောဆိုလျက်ရှိလေတို့ကကျွန်တော်ဤစိတ်များမှာလဲရေနည်းလျက်ရှိရာမှကန်းစက်ကိုခြေပြန့်ထောက်မိတဲ့ကဲ့သို့တမျိုးတစ်ဖုံပြောင်းလဲ၍သွားလိုက်သည်ဟုထင်မှတ်၏ထို့ကြောင့်လဲ ခြေတရာများဤထူးဆန်းပုံနှင့်တကွအစဉ်မပြတ်လှူရှားသွားလာလျက်ရှိသောတရားများဤအလင်းရောင်ကြောင့်နန္ဒခင်၌မြင်ရသောဒုနောင်းခေါ်တောက်ကြခြင်းမှာညနေချိန်၌မြင်ရသောဘုနောင်းဖြစ်လာရာကြောင့်စသည်ဖြင့်စေရောကိုပါတင်ကြပြသလျက်ရှိလေ၏ထိုကများ၌ဘယင်မသည်ကျွန်ုပ်၏မျက်နာကိုဂယုတစိုက်အမျက်ကြည့်လျက်ရှိသည်ကိုကျွန်ုပ်သတိထားမိ၏။အော်ဒါထက်အခုလိုလက်တင်ဘာသာစကားနှင့်ပြောနေတာထက်ရှင်တို့ ရှိအီဂျစ်စကားနဲ့ပြောကြရအောင်လေကျုပ်ကောင်းကောင်းတတ်ပါရဲ့ဘယင်မမကျွန်ုပ်တို့ဘာသာရင်းဖြစ်သောရှေးဟောင်းအီဂျစ်ဘာသာဖြင့်ပြောဆိုလျက်ရှိရာနိုင်ငံခြားလေကလေးများဝင်ရောက်ရောစန်နေသဖြင့်တမျိုးတမျိုးအားဖြင့်နားထောင်၍ကောင်းလာပေသည်ကိုင်းကိုင်းနှစ်ခတ်တရာတွေအကြောင်းတော်ကြပါအောင်ဆိုရဲ့ရှင်အလုကအင်္ဒြေကြီးနဲ့လှုပ်ရတဲ့အလုရှင်ကသေးပြီးနုပြိုသေးတယ် ဒီထက်ကောင်းတဲ့အလုပ်တစ်ခုရှာပေးရအောင်မယ်လူငယ်လူရွယ်ဘဝဆိုတာတသက်မှတခါကြုံကြရတာမဟုတ်လားဒီတော့အချိန်တွေပါပြုလို့ဖြုံးပစ်ချင်ရတာလဲကျုပ်တို့ဟာဒီအတိုင်းဆက်လက်ပြီးဟန်လုပ်မနေနိုင်တော့ဘူးလို့အောင်းမေစရာအချိန်ရောက်လာပြီရှင့်အသက်ဘယ်လောက်ရှိပြီလဲဟာမကစ်စီရဲ့ပြောစမ်းပါဦးကျွန်တော်အသက်26နှစ်ရှိပါပြီဘယင်မနှွေဦးတို့ရှိုးမောင်းခေါ်ပထမလ3ရက်နေ့မှာဖွားမြင်ပါလေ ဘယ်နဲ့ဒါဖြင့်ကျွန်တော်တို့ဟာတကူတည်းတလှတည်းတည့်ရဲသေးပါကလားဘာကြောင့်လဲဆိုတော့ကျွန်တော်လဲပထမလာဖြစ်တဲ့ရှိုးမောင်းသုံးရက်နေမှာမွေးတာပဲသိနေရကြတာပဲကျွန်တော်တို့ဟာကန်တူအကျိုးပေးပြီလို့ပြောနိုင်တာပေါ့ဘာကြောင့်လဲဆိုတော့တကယ်လို့အီဂျစ်ပြည်ကြီးမှာကျွန်တော်ဟာအချောဆုံးမိမတယောက်လို့ဆိုရင်ဟာမာကစ်တင်ဟာလဲအီဂျစ်ပြည်ကြီးမှာဘယ်ယောက်ျားနဲ့မှမတူအောင်လှတဲ့ ကာယဗလနှင့်ပြည်စုံတဲ့ပညာလဲတက်တယ်လို့ကျွန်တို့ထင်တာပဲတဏီတဲ့လဲမွေးကြလေတော့ကျွန်တို့တို့မရောက်အတူတူကြောချင်းကငင်းချင်းအပ်ပြီးလောကရန်ကြီးနဲ့ရင်ဆိုင်ရာမှာခိုင်ခိုင်မြဲမြဲခံနိုင်ကြဖို့ဖန်တီးပေးတာပဲကျုပ်ကလည်းဘယင်မအဖြစ်နဲ့သင်ကလည်းပဲကျွန်တို့ဤနန်းတွင်မန်နိုင်ကြီးတစ်ခုဖြစ်ခြင်းဖြစ်အောင်မယ်အဲ့ဒီတော့မှတယောက်ကောင်းကျိုးတယောက်ကြည့်ပြီးလောက်ကြရမှာပဲ ဒါမှမဟုတ်ရင်လေတယောက်ဒုက္ခဖြစ်အောင်တယောက်လှုပ်ဖို့ဆိုပါတော့ဒုက္ခကြောင့်တွေထက်မပြောစမ်းပါနဲ့ဟာမကစ်ရဲ့လာပါဒီနောက်တို့ပြောစမ်းပါဦးပြီးတော့ကျုပ်ကဘယင်မနဲ့ကြီးကျွင်ရဲ့လို့သဘောမထားပဲတယောက်နဲ့တယောက်မိတ်ဆွေရင်းလို့သဘောထားလို့ညစာစားပွဲတုန်းကပန်းကုန်းကိုဆွပေးလိုက်တာမဟုတ်လားဟာမကစ်ရဲ့ဒါကိုရှင်ကစိတ်ဆိုးရသလားကျုပ်မှာဘယင်မဆိုပြီးဘယင်မနဲ့တူအောင်အင်
Dilu nyingwe jema bizi ro sobi yezia mozia lulai dawe. Di minyi mendari hanji banji nene yoma lumiori dru awe chukshi maro jenu disa shijabi nyekwe jayen dru dangi ga anabain ton uye segan lu yongjen longjen jare. Alung ayuri nyasa kabaya bari be. Tumya juswe rengkare ayuri chibe. Siza biengu dru Tiapo jang lu wain bi dhanen thoda jare chinga sabi lunen dura tiang ma macan yedau. Aku ro cak uloga duruje yang dah bi ni yare. Hari ni ne iji biji gu duru letega lu ang lu ni yare. Hari lu juza ni yare adue cuma bayare thinale. Cugu makong jojare mundi jare duru dhanaya tadongji ye. Bayi ma i zagamya ma cino a jadi mungkin tayu tuazi roi. Kedamnya tu sekarang jauh jauh dua tiga bulan tu ah Yesus demi deh. Cukup tiwar eh, dulu ha cukup makan tinggi jara. Biro cukup lepo loli deh, sedi malu kujang deh. Dilo kujang anggal eh, beroga ma bicho meninggal buba bu. Kebawa ma cijen mimya sumpir deh, yaujari aku cikhe mirongga terkabe choninggal buba eh. Ache netu dole kamu gong sibri ha mida misian pila raba be. Hari ini lambian dole, tiap hari dia mida misian dia pi ni de. Lazan dia mudo mudar dia le, besar tiang lagi ara. Cukup aje,
ချုပ်အကူရောဒိုလီမီကိုအစိတ်ကြွေးတက်ပြန်တဲ့အဲ့ဒီတုန်းကဆိုရင်ယောမအာနာပိုင်တွေကကြားသာမူချိုးရှင်အဲ့ဒီအကူကိုချုပ်လင်းလို့ရမယ်လို့အတင်းခိုင်းမှာပဲတက်တက်မဟုတ်မတရားဆွဆွဲကြတယ်အမှန်ကသူ့ဘာသာသူဖျားတာပါပြီးတော့ကျုပ်ညီမအာစီနိုကိုတောင်ကျုပ်သက်တယ်လို့ထင်ကြသေးတယ်ကျုပ်ကိုအကြောင်းမရှိပဲအလကားသက်သက်မကောင်းထင်နေရတယ်ရှင်ကိုဒီလိုချီချူးခန့်အပ်ထားတာလဲသူတို့မကောင်းထင်ကြတာပဲလူများရဲ့ဝင်းဒိုမစ္စရိယစိတ်ဆိုတာအင်မတန်ဆိုးတာကလားဘာမှမဖြစ်စလောက်တဲ့အဖြစ်ကလေးပေမဲ့အတန်တွေဟာပဲ့တင်ထပ်ပြီးကဘာကြီးရက်ဒီမရနိုင်အောင်ဖြစ်လာတော့တာပဲဒါကြောင့်ရှင်ဟာကျုပ်နေရာကနေကြည့်ပြီးညာညာတာတာဆုံးဖြတ်ဆမ်းပါဘီမတယောက်ဟာဘယ်တော့မှမလွတ်လပ်ဘူးဆိုတာလဲထည့်ပြီးစဉ်းစားပါဦးကျုပ်ဟာစဉ်စစ်တော့တန်နှင့်ချုပ်ထားတဲ့ရာဇဝင်စာအုပ်ပေါ်မှာရေးစရာချစ်စရာနိုင်ငံရေးလောကရဲ့ကညစ်တစ်ခုသာဖြစ်ပါတယ်ဒီတော့ဒီနေ့ကစပြီးရှင်ဟာကျုပ်မိတ်ဆွေကျုပ်ရဲ့အတိုင်ပင်ခံကြီးဖြစ်ပါတော့အင်မတန်စီစီကားကားနဲ့ရောစရာကောင်းတဲ့နန်းတော်ကြီးမှာဘယင်မတပားအဖြစ်နဲ့ခံစားနေရပေမဲ့ကျုပ်ဟာအဖော်ကင်းမဲ့တကူကြီးအနှွင့်နေရသူတယောက်ပါပဲဆရာလေးကိုတော့ကျုပ်ယုံကြည်ပါတယ်အားလဲကူးပါတယ်ကျုပ်စိတ်ထဲမှာအဲ့ဒီလိုတကူကြီးနေရတာကိုလည်းဆက်ပြီးဒီမခံနိုင်တော့ပါဘူးခုဝမ်းထဲရှိတာတွေထုတ်ပြောဖို့တယောက်ယောက်တော့ရှာရမှာပဲကျုပ်မှာအပြစ်ရှိတယ်တော့ရှိပါတယ်နှုတ်ပေမဲ့လုံးလုံးမှမယုံကြည်တော့အောင်တော့မဟုတ်ပါဘူးမကောင်းတဲ့မျိုးစေ့ထဲမှာတော့ကောင်းတဲ့မျိုးစေ့တစ်စေ့တလေတော့ပါသေးတာပဲမဟုတ်လားဟာမာကစ်စ်ရဲ့ဒါကြောင့်ဒီလိုတကူတည်းထီထီနေရတာတနာပြီးမိတ်ဆွေကောင်းတယောက်လိုပေါ့မယ်မဟုတ်လားကျုပ်မချစ်သူတွေမူးမတ်တွေကျွန်တွေတော့ပြည့်လို့ပေါ့ဤအတွက်လို့တောင်းမကုန်ဘူးသို့ပေမဲ့မိတ်ဆွေစစ်ဆိုလို့တော့တယောက်မှမရှိဘူးဘယင်မသည်သူ၏အတွင်ရေးများကိုဤသို့ပြောပြီးနောက်ကျွန်ုပ်နှင့်ကိုချင်းထင်မိသည့်တိုင်အောင်မိလိုက်ပြည့်လျင်အမူပါလာသောမျက်လုံးများဖြင့်ကျွန်ုပ်ဤမျက်နှာကိုစိုက်ကြည့်လျက်ရှိလေသည်ကျွန်ုပ်ကအရှုံးပေးလိုက်ရပေပြီတို့ရာတွင်နောက်တစ်နေ့ပင်ဆောင်ရွက်ရမည့်ကိစ္စကြီးကိုစဉ်းစားမိသောအခါကျွန်ုပ်ဤစိတ်မှရှက်ချင်းဝမ်းနည်းခြင်းတို့ဖြင့်ရော့ဆက်ကနှလုံးသားထဲတွင်ခံစားလျက်ရှိသောစိတ်ဤမတည်ငြိမ်မှုသည်အပြင်သို့ပွင့်ထွက်လာပြီးတကယ်သို့ဟင်းငနဲ့တပြင်းချလိုက်မိ၏အတ္တမှာရှိုက်တန်လိုလိုငိုတန်လိုလိုဖြစ်၍နေသည်ဖြင့်ကျွန်ုပ်ကိုယ်တိုင်ပင်ကောင်းစွာမသိလိုက်ချေသို့သောဘယင်မကမူကျွန်ုပ်သည်မမျော်လင့်သူတယောက်ထံမှကြည်ပြူခြင်းခံရသည့်ဖြင့်မိမိကိုယ်ကိုမိမိမဆောက်တည်နိုင်လောက်အောင်စိတ်ထိကြိုက်သွားသည်ဟုထင်မှတ်ဟန်ရှိလေ။ဂျာမူပါလာသောအမှုရာဖြင့်ပြုံးလျက်မူးအတော်ချုပ်သွားပြီနော်။နှစ်ပြန်ဟောစရန်းတွေရှင်ယူလာတော့မှတခါပြောကြသေးတာပေါ့ဟုတ်လားမိတ်ဆွေကြီးဟာမာကစ်ရဲ့အဲ့ဒီတော့မှပဲရှင်ပြောချင်တာတွေအလုံးပြောတာပေါ့နော်တို့နောက်ဘယင်မသည်သူ၏လက်ကိုကျွန်ုပ်နမ်းရှုပ်ရန်ဆန်တန့်ပေးလိုက်၏တို့ကကျွန်ုပ်သည်မိမိကိုယ်တိုင်မြည်သည့်အရာကိုပြုလုပ်မိသည်မတည်ပဲလှပဖြူဝေးသောလက်ကလေးကိုနမ်းလိုက်မိပြီးနောက်ဘယင်မသည်ချက်ချင်းလိုပင်အခန်းထွက်မှထွက်သွားလိမ့်မည်ဟုတ်ကဲ့ပါခင်ဗျာစာရေးစရာဆရာကြီးတကုံရှင်များ၏ဤကြည့်ဘယင်မာယာရှင်ဆိုတဲ့ဝိတုစာအုပ်ကိုအပိုင်းခုနှစ်နေဖြင့်ဆက်လက်ဖတ်ပြတင်ဆက်ပေးကြတာပဲဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့အတူအဆုံးထိလိုက်ပါနာဆင်ခံစားပေးကြတဲ့အတွက်လည်းကျေးဇူးများကြီးတင်ရပါတယ်ခင်ဗျာကျွန်တော်တို့အားလုံးအပိုင်းရှင်မှာရံလေဆုံးပေးကြပါခင်ဗျာအားလုံးကျန်းမာပေးကင်းကြပါစေကျွန်တော်ကုန်ပြတင်ပါခင်ဗျာ Thank you.